င်္ဂလာရှင်ဆောင်းလေးတီဗီအမနက်ခင်သတင်းစာအစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ဒီကနေ့နိုဝင်ဘာလ3ရက်နေ့ထုတ် 70 Daily သတင်းစာရမှာဖော်ပြထားတဲ့သတင်းတွေထက်ကနေထူးခြားတဲ့သတင်းတွေကိုရွေးချယ်ပြီးတင်ဆက်ပေးပါမယ်။ကျွန်မကဂျမုံပါ။ပထမသတင်းကတော့လှဲကူမှာကော်မရှင်တစ်စိတ်တုံးအတုအသုံးပြုစဉ်တာဝန်ထမ်းဆောင်နေတဲ့ရက်ကြီးကော်မရှင်အဖွဲ့ဝင်တွေကိုစုံခုံဖွဲ့စစ်ဆေးနေတယ်ဆိုတဲ့သတင်းတင်ဆက်ပေးမှာပါ။လှဲကူမြို့မှာရွေးကောက်ပွဲကော်မရှင်တစ်စိတ်တုံးအတုအသုံးပြုတာနဲ့ပတ်သက်ပြီးသက်ဆိုင်ရာရက်ွက်ကျေးရွာကော်မရှင်အဖွဲ့ကွဲတာဝန်ရှိသူတွေကိုတာဝန်ကနေခေတ္တရန်နာထားပြီးစုံစမ်းစစ်ဆေးအဖွဲ့နဲ့စစ်ဆေးနေတဲ့အကြောင်းရန်ကုန်တိုင်းမြောက်ပိုင်းခရိုင်ကော်မရှင်အဖွဲ့ကွဲဥက္ကဋ္ဌဦးမောင်မွှေးကပြောပါရယ်လှဲကူမြို့နယ်ကော်မရှင်အဖွဲ့ကွဲကတစ်စိတ်တုံးအတုအသုံးပြုမှုဖြစ်စဉ်ကိုခရိုင်ကော်မရှင်စီအစီရင်ခံစာတင်ပြပြီးတဲ့နောက်ခရိုင်ကော်မရှင်ကစုံစမ်းစစ်ဆေးအဖွဲ့နဲ့စစ်ဆေးဖို့အတွက်လမ်းညွှန်ခဲ့တဲ့အကြောင်းနဲ့ထွက်ပေါ်လာတဲ့ရလက်ပေါ်မူတည်ပြီးအစစ်စင်ဆောင်ရွက်သွားမယ်လို့ဦးမောင်မွေးကရှင်းပြပါရယ်မနှက်ဖြန်လောက်ဆိုရင်စီစစ်တာပြီးမယ်စုံခုံစစ်ပြီးရင်အဖြေထွက်မှာပါဆိုပြီးနိုဝင်ဘာ2ရက်နေ့မှာသူကပြောခဲ့တာပါပြီးခဲ့တဲ့အောက်တိုဘာ30ရက်မှာလှဲကူမြို့နယ်ညမရက်ကွက်ပန်းမြူတော်လမ်းမှာချုပ်တင်ဆန္ဒမဲကောက်ခံချင်းတစိတ်တုံအတုအသုံးပြုမှုဖြစ်ပွားခဲ့ပြီးတော့အဲ့ဒီတစိတ်တုံကိုပြည်ထောင်စုကြံ့ခိုင်တဲ့ဖွံ့ဖြိုးရေးပါတီဝင်2ဦးကယူဆောင်လာတယ်လို့ဆိုပါရယ်အသက်60ကျော်မဲဆန္ဒရှင်3ဦးကဆန္ဒမဲပေးပြီးတဲ့နောက် UEC အမှတ်တစိတ်မပါတဲ့တစိတ်တုံအသုံးပြုနေတာကို NLD ပါတီကိုယ်စားလှယ်လောင်းရဲ့မဲယုံကိုယ်စားလှယ်ကသိရှိခဲ့ပြီးတော့4ဦးမြောက်မဲပေးတဲ့အချိန်မှာကန့်ကွက်ခဲ့တဲ့အကြောင်းလှဲကူမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းNLD ပါတီကဦးသိန်းတန်ကပြောပါရယ်အဲ့ဒီတစိတ်တုံအတူယူလာတဲ့ပြည်ခံပြိုးပါတီဝင်ကသူဟာအဲ့ဒီတစိတ်တုံကိုအမိုက်ပုံကကောက်ယူလာတာဖြစ်ပြီးလုပ်ငန်းတွင်ကျဲစေဖို့သက်ဆိုင်ရာရက်ကြီးကော်မရှင်အဖွဲ့ကိုပေးအပ်ခဲ့တယ်လို့တုံ့ပြန်ထားပါရယ်လက်ရှိမှာစီစစ်နေဆဲဖြစ်တဲ့အတွက်ဥပဒေကိုချိုးဖောက်တာရှိမရှိညှိစွန်တာရှိမရှိမပြောနိုင်သေးတဲ့အကြောင်းနဲ့တကယ်လို့အစစ်အစစ်စီစစ်ချက်တွေအရဥပဒေချိုးဖောက်ကြောင်းပေါ်ပေါက်ရင်သက်ဆိုင်ရာရွှေကောက်ပွဲဥပဒေပုံမှ58ဂါဂျီနဲ့ညှိစုံတဲ့အကြောင်းမြောက်ပိုင်းခရိုင်ကော်မရှင်အဖွဲ့ကွဲဥက္ကဋ္ဌကပြောပါရယ်သက်ဆိုင်ရာရွှေကောက်ပွဲဥပဒေပုံမှ58ဂါဂျီမှာဆန္ဒမဲပေးတာပြက်ပြားစေဖို့ဖြစ်ဖြစ်ရွှေကောက်ပွဲပြက်ပြားစေဖို့ဖြစ်ဖြစ်စစ်ဝေးဟော့ပြောတာလှုံ့ဆော်တာရေးသားတာဖြန့်ချီတာပိုစတာတွေအသုံးပြုတာဒါမှမဟုတ်တခြားနိလန့်နဲ့အာထုတ်ကြိုးပမ်းတာကျူးလွန်တဲ့အကြောင်းဒါမှမဟုတ်ကျူးလွန်ဖို့အားပေးကူညီတဲ့အကြောင်းပြစ်မှုထင်ရှားစီရင်တာခံရရင်အဲ့ဒီသူကိုတစ်နှစ်ထပ်မပို့တဲ့ထောင်တန်းဖြစ်ဖြစ်ချက်တသိန်းထပ်မပို့တဲ့ငွေတန်းဖြစ်ဖြစ်ဒဏ်နှစ်ရက်လုံးဖြစ်ဖြစ်ချမှတ်ရမယ်လို့ပြတန်းထားပါဗျ။အဲ့ဒါပြင်တစိတ်တုံအတုအသုံးပြုတာကသက်ဆိုင်ရာရွေးကောက်ပွဲဥပဒေပုံမှ59နဲ့လဲညှိစောနိုင်တဲ့အကြောင်းရွေးကောက်ပွဲဥပဒေကျွမ်းကျင်သူတဦးကပြောပါဗျ။ရွေးကောက်ပွဲဥပဒေပုံမှ59မှာဘယ်သူမဆိုရွေးကောက်ပွဲတွေမှာပုဂ္ဂိုလ်တဦးရဲ့စန္ဒမဲပေးပိုင်ခွင့်နဲ့ရွေးကောက်တင်မြောက်ခံပိုင်ခွင့်တွေကိုကျင့်သုံးတာမပြုနိုင်စေဖို့အကျန်းဖတ်တာချင်းချောက်တာမလျော်ဩဇာတုံးတာလိမ့်လေလှဲ့ဖြားတာလက်ပေးတာဒါမှမဟုတ်လက်ယူတာတွေကိုပြုလုပ်တဲ့အကြောင်းပြစ်မှုထင်ရှားစီရင်တာခံရရင်အဲ့ဒီသူကိုတစ်နှစ်ထပ်မပို့တဲ့ထောင်တန်းဖြစ်ဖြစ်ချက်တသိန်းထပ်မပို့တဲ့ငွေတန်းဖြစ်ဖြစ်ဒဏ်နှစ်ရက်လုံးဖြစ်ဖြစ်ချမှတ်ရမယ်လို့ဖော်ပြထားတာပဲဖြစ်ပါရဲ့ရှင်နောက်တစ်ထပ်ဆက်ပြီးမဲ့သတင်းကတော့မဲဆွယ်စီယုံရေးရန်နာရမယ့်ကာလမှာအွန်လိုင်းမှာမဲဆွယ်စီယုံတဲ့အကြောင်းအရာတွေလွှင့်တင်ဖော်ပြတာမပြုလုပ်ရဘူးလို့ရွေးကောက်ပွဲကော်မရှင်ထုတ်ပြန်တဲ့သတင်းကိုတင်ဆက်ပေးမှာပါရွေးကောက်ပွဲဆိုင်ရာစုဝေးဟောပြောတာနဲ့မဲဆွယ်စီယုံတာတွေကိုရှင်းနာရမယ့်ကာလမှာအင်တာနက်လူမှုကွန်ရက် website တွေ online website တွေမှာမဲဆွယ်စီယုံရာရောက်တဲ့အကြောင်းအရာတွေလွှင့်တင်ဖော်ပြတာမပြုလုပ်ဖို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကမနေ့ကထုတ်ပြန်ပါတယ်ဒါကြောင့်နှစ်လကြာမဲဆွယ်ကာလကုန်ဆုံးရင်ရွေးကောက်ပွဲပြီးတဲ့အချိန်ထိမဲဆွယ်စီယုံတာတွေကိုပြုလုပ်ခွင့်မရှိတဲ့သတ်မှတ်ချက်ဟာဆိုရင်အင်တာနက်လူမှုကွန်ရက် website တွေနဲ့လည်းသက်ဆိုင်လာတဲ့သဘောပါနိုင်ငံရေးပါတီတွေလွှတ်တော်ကိုယ်စားလှယ်လောင်းတွေနဲ့ရွေးကောက်ပွဲကိုယ်စားလှယ်တွေအနေနဲ့ရွေးကောက်ပွဲဆိုင်ရာစုဝေးဟောပြောတာနဲ့မဲဆွယ်စည်းရုံးဓာတ်တွေကိုရှင်းနာရမယ့်ကာလအတွင်း Facebook Twitter စတဲ့လူမှုကွန်ရက်တွေ online website တွေနဲ့ media တွေမှာမဲဆွယ်စည်းရုံးရာရောက်တဲ့ post တွေအကြောင်းအရာတွေလွှင့်တင်တာမပြုလုပ်ဖို့ကော်မရှင်ကအသိပေးထားပါတယ်ပြီးခဲ့တဲ့ထွေထွေရွေးကောက်ပွဲနှစ်ကြိမ်နဲ့ကြားဖြတ်ရွေးကောက်ပွဲတွေမှာမဲဆွယ်စည်းရုံးရေးရှင်းနာရမယ့်ကာလသတ်မှတ်ချက်တွေရှိပေမဲ့internet လူမှုကွန်ရက်နဲ့ website တွေနဲ့ပတ်သက်ပြီးအခုရွေးကောက်ပွဲမှာပထမဆုံးအကြိမ်ကန့်သက်ထုတ်ပြန်တာဖြစ်တဲ့အကြောင်းရွေးကောက်ပွဲရှင်ပြိုင်မဲ့ကုစရယ်လောင်းတွေကပြောပါရယ်2020ရွေးကောက်ပွဲအတွက်နှစ်လကြာမဲဆွယ်စည်းရုံးရေးကာလဟာအခုလ6ရက်ည12နာရီမှာကုန်ဆုံးမှာဖြစ်ပြီးတော့ရွေးကောက်ပွဲကျင်းပပြီးတဲ့အချိန်ထိရွေးကောက်ပွဲဆိုင်ရာစုဝေးဟောပြောတာနဲ့မဲဆွယ်စည်းရုံးဓာတ်ရန်နာဖို့ကော်မရှင်ကသတ်မှတ်ထားတာလည်းဖြစ်ပါရယ်
စကိုင်းနဲ့မန္တလေးတိုင်းမှာနေရာကွက်မိုးကြီးမဲဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဘင်္ဂလားပင်လယ်အော်ကအလေးဖိအားနဲ့ရှက်ဝန်းအာရော့သွားပေမဲ့လည်းစကိုင်းနဲ့မန္တလေးတိုင်းဒေသကြီးမှာနေရာကွက်မိုးကြီးနိုင်တဲ့အကြောင်းသတိပေးချက်ကိုမိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားပါရယ်။ဘင်္ဂလားပင်လယ်အော်မှာအောက်တိုဘာ31ရက်ကစပြီးဖြစ်ပေါ်ခဲ့တဲ့လေဖိအားနဲ့ရက်ဝန်းဟာနိုဝင်ဘာ2ရက်မှာအာရော့သွားတာဖြစ်ပါရယ်။ဒါပေမဲ့လက်တလောရာသီဥတုအခြေအနေအရဒေသအများစုမှာမိုးအားအနှဲငယ်ရောကျသွားပေမဲ့လည်းစကိုင်းနဲ့မန္တလေးတိုင်းဒေသကြီးမှာတော့နေရာကွက်မိုးကြီးနိုင်ကြောင်းသတိပေးထားပါရယ်။နိုဝင်ဘာ2ရက်မှတ်တမ်းအရဒေသအနှံ့မြို့နယ်12ခုမှာမိုးကောင်းခဲ့ပါရယ်။စကိုင်းတိုင်းဒေသကြီးခန့်တီမြို့မှာတော့မိုးရေချိန်စံချိန်သစ်တင်ခဲ့တာပါ။အဲ့ဒါအပြင်တောင်တရုတ်ပင်လယ်မုန်တိုင်းတွေရဲ့အချိန်ကြောင်းဒေသအများစုမှာနိုဝင်ဘာ5ရက်အထိအချိန်အခါမဟုတ်မိုးဆက်လက်ရွာသွန်းနိုင်တဲ့အကြောင်းမိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနညွှန်ကြားရေးမှူးချုပ်ဒေါက်တာကျော်မိုးဦးကသတိပေးပါရယ်။အော်တိုဘာလနောက်ပိုင်းအချိန်အခါမဟုတ်မိုးကြောင့်ဒေသအများစုမှာတော့သီးနှံစိုက်ကင်းတွေထိခိုက်ပျက်စီးမှုရှိခဲ့တာပဲဖြစ်ပါရယ်ရှင်။နောက်ဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းကတော့ကျွတ်တင်မဲ့ပေးကွင်းရှိတဲ့ရန်ကုန်တိုင်းကအဖိုးအဖွားရှစ်သိန်းကျော်တဲ့ကထက်ဝက်ကျော်မဲပေးထားတဲ့တဲ့ရင်ပါရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့အသက်60နဲ့အထက်အဖိုးအဖွားရှစ်သိန်းကျော်တဲ့က၄ရက်အတွင်းထက်ဝက်ကျော်ကျွတ်တင်မဲပေးထားပြီးဖြစ်တဲ့အကြောင်းတိုင်းဒေသကြီးရွှေကောက်ပွဲကော်မရှင်အဖွဲ့ကပြောခွင့်ရှိသူဦးကျော်မိုးကြီးကအတည်ပြုပါရယ်အသက်60နဲ့အထက်အဖိုးအဖွားတွေကိုကျွတ်တင်မဲကောက်ယူတာကိုတော့အောက်တိုဘာ29ရက်ကစတင်ခဲ့ရမှာနိုဝင်ဘာ1ရက်အထိရန်ကုန်တိုင်းကအဖိုးအဖွား4,600ကျော်မဲပေးထားပြီးဖြစ်တယ်လို့သူကဆိုပါရယ်လက်ရှိအချိန်မှာရန်ကုန်တိုင်းဒေသကြီးအတွင်းအသက်60နဲ့အထက်ကျွတ်တင်မဲတွေကောက်ယူလျက်ရှိရမှာမဲလက်မှတ်ထည့်သွင်းရမယ့်စာအိတ်တွေပေါက်နေတာအိမ်တန်ရာရောက်စန္ဒမဲကောက်ရမှာပါတီကိုယ်စားလှယ်တွေလွတ်လပ်စွာလေလာခွင့်မရှိတာနဲ့ပတ်သက်ပြီးအငင်းပွားတာတက်ကြီးပိုးပွားတွေအကူအညီမပါဘဲမဲပေးနေရတာစတဲ့အဆင်မပြေမှုတွေရှိတယ်လို့မဲရုံကိုယ်စားလှယ်တချို့နဲ့ကိုယ်တိုင်မဲပေးခဲ့သူတွေကပြောပါရယ်တာမွေမြို့နယ်ကအသက်65နှစ်အရွယ်ဥဖို့သိန်းပြောတာကတော့တော်တော်များများစာအိတ်တွေကပေါက်နေတာများတယ်။အဲ့ဒီတော့တချို့အသက်ကြီးပိုင်းတွေကြတော့စာအိတ်ပေါက်နေတာကိုသတိမထားမိဘူး။နောက်တော့မှသူပြောငါပြောနဲ့စာအိတ်ပေါက်မှန်သိတဲ့အခါပယ်မဲများဖြစ်သွားမလားဆိုပြီးစိုးရိမ်နေကြတာလည်းရှိတယ်လို့ကျွတ်တင်မဲပေးရတဲ့အခြေအနေကိုပြောပြခဲ့တာပဲဖြစ်ပါရဲ့ရှင်။ဒီကနေ့အတွက် 70 TV ရဲ့မနက်ခင်သတင်းစာအစီအစဉ်ကိုကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်။You need